ยามาตะกรีท่องต้องยาเสเสเนี่ยนักคุณนี้ครีเนี่ยคนในเย่งฮาลานัท่องเนเสชาดาบรีนี้เชียงกงไทยตะกงยุติดองไปมิวเนอมัตยาลียะกเวชิวาวินเจ้ามกวิปัตนาธรรมยิตาจิอดวินสิยินเจมบากิลปติจีสุชินมิบานนปาอา တရားစကားလေးပြီးပြောကြတဲ့အနေအချင်းဒီကနေ့ဆက်လက်ပြီးတော့တရားနဲ့ဆက်ဆက်တဲ့စကားကလေးတွေဟောဖို့ပြောဖို့အတွက်ဆုံးဖြတ်ချက်ချထားတာကတော့အဖို့၃မျိုးတရားတော်လို့မှတ်သားထားလိုက်ပါဒီကနေ့ယေရှုပြုပေးမယ့်တရားဘာတရားလဲအဖို့၃မျိုးတရားတော်လို့ဒီလိုမှတ်ထားလိုက်ပါ အဖို့သုံးမျိုးဆိုတော့ဒီကနေ့ဘုရားဘာသာဝင်သူတို့စင်နေမိမိတို့ရရှိထားတဲ့ဘဝကလေးကိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်မိမိတို့ရရှိထားတဲ့ဘဝဟာမိမိတို့ပြုလုပ်ခဲ့တဲ့အတိုင်းရရှိထားတာဖြစ်ပါတယ်ကိုယ့်ရဲ့ကာယကံဟာကိုယ့်ရဲ့ကံတရားပဲကိုယ့်ရဲ့ဝစီကံဟာကိုယ့်ရဲ့ကံတရားပဲကိုယ့်ရဲ့မနောကံဟာလည်းပဲကိုယ့်ရဲ့ကံတရား กายกันเนี่ยกูปิゅลุไล่ตาหากูเยกันเตยาเวสีกันเนี่ยกูเปียวสู่ไล่ตาหาเลยเวกูเยกันเตยาเวมโนกันเนี่ยกูสิทธิ์แท้กันนี่ปิ๊ดสิญญ์นี่ล่ะกูสิทธิ์แท้มาผิดนี่ล่ะกูเยกันเตยาเวทีนี้กระเมรอยีดิเมรอยีดิจုံตุ่ยเนียดาดิเมียนๆตะเหมะจ้าๆตะเหมะตุ่ยๆตะเหมะสู่ล่ะกูลุกเคเดกูเยกันจะมาเว ကောင်းတာတွေမြင်ရတယ်ဆိုရင်အတိတ်တုန်းကကိုကောင်းတာတွေလုပ်ခဲ့လို့ကောင်းညိုရတယ်လို့မြင်ရမှာကောင်းတာတွေအတိတ်တုန်းကကောင်းတာတွေလုပ်ခဲ့လို့ကောင်းညိုရတယ်လို့နားလည်ရမှာအခုမကောင်းတာတွေမြင်ရတယ်တွေ့ရတယ်ဆိုလို့ရှိရင်အတိတ်တုန်းကကိုမကောင်းတာတွေဖြစ်လုပ်ခဲ့လို့ပဲလို့ဒီလိုနားလည်ရမယ်ကောင်းတာမြင်ရတာကောင်းတာကြားရတာကောင်းရတာကောင်းတာတွေ့ရတာဟာမကောင်းချိုးတာကောင်းချိုးတာ ကောင်းကျိုးတဲ့မကောင်းတာတွေမြင်ရတာမကောင်းတာတွေကြားရတာမကောင်းတာတွေတွေ့ရတာဟာဘာကျိုးလဲမကောင်းကျိုးပဲအခုတကယ်ကြီးဒီကမာကြီးတွေအသက်ရွယ်ရလာပြီအသက်ရွယ်ရလာတဲ့အခါမှာမိမိတို့မှာသူများတွေလိုစီးစဉ်ဥစ္စာရတနာတွေချမ်းသာကြွယ်ဝတယ်လို့မဟုတ်ပေမဲ့လို့ အသက်အရွယ်ကြီးရင်လာတဲ့အခါမှာအီအီချမ်းချမ်းနေခွင့်ရတယ်ဆိုတာဒါမကောင်းကျိုးလားကောင်းကျိုးလားကောင်းကျိုးတဲ့အခုလိုအသက်အရွယ်ကြီးရင်တဲ့အခါမှာငြင်းငြင်းချမ်းချမ်းလေးနဲ့နေခွင့်ရဖို့ဟာမလွယ်ပါဘူးငြင်းငြင်းချမ်းချမ်းကလေးနေခွင့်ရဖို့ဟာအလွန်အမတန်မှအရေးကြီးပါတယ်အဲ့တော့အသက်အရွယ်ငယ်တုန်းဆိုတာကတော့ရှာနိုင်ဖွေနိုင်တယ်သွားနိုင်လာနိုင်တယ်ကိုချရာကိုအားကို ကိုကိုကိုအားကိုပြီးတော့ကြိုးစားလို့ရတယ်အသက်အရွယ်ရလာတဲ့အခါမှာကိုယ့်ရဲ့နီနာမှာတာတွေသမီးတွေမိတွေမြစ်တွေဆိုတာမျိုးကိုယ့်ရဲ့ပတ်ဝန်းကျင်မှာအီအီချမ်းချမ်းလေးနဲ့နေခွင့်ရရင်ဒါကံမကောင်းတာလားကံကောင်းတာလားကံကောင်းနေအဲ့တော့အခုထပ်ပြီးတော့အဲကိုယ့်ရဲ့ဒါတွေသမီးတွေမိတွေမြစ်တွေနဲ့နေရသည့်အပြင်ဘုန်းကြီးတရားဟောရတော့တရားနာရတော့ကံဆိုးသလားကံကောင်းတာ ကောင်းတယ်တော်သေးတယ်ဟုတ်ကဲ့အေးတရားရှိရှိဟောရင်တော့သိမရဘူးအဲ့တော့ဒါတရားလေးနားနေရတဲ့ခါကျတော့နိုင်ဝဲလောက်တရားနာရတော့နိုင်ဝဲလောက်ကုသိုလ်ရတာပေါ့ကဲအဲ့ဒါကံဆိုးတာလားကံကောင်းတာကံကောင်းတာအဲ့တော့အဲ့ဒီလိုတဖြည်းဖြည်းတဖြည်းဖြည်းနဲ့ ကံနေကောင်းလာအောင်ဆိုပြီးတော့ကံနေနေတဲ့ပုဂ္ဂိုလ်ကံမြင့်ပေးရတယ်ကံနေရင်ပါတယ်လေကံမြင့်ရတယ်ကံနေရင်ကံမြင့်ရတယ်ကံနေနေလို့ထင်ရင်ကိုယ်ကကုသိုလ်များများပြုဘုရားရှိခိုးတာတွေပရိစိတ်တာတွေကိုယ်ဝေယဝစ္စာတွေတရားနာတာတွေများများလုပ်မေတ္တာများများပို့ရင်အဲ့ဒါကံနေနေတဲ့ပုဂ္ဂိုလ်ကံမြင့်တယ်လို့ခေါ်တယ်ကံကျိုးရင်ကံဆယ်ရတယ်အဲ့တော့ကံမကောင်းမှုတို့ယူဆရင်ကုသိုလ်များများလုပ်
ဝိယဝစာရိမြန်မြန်လုပ်တယ်တချို့ဆိုရင်ဒီရက်ွက်ထဲကနေရှင်ဖျားတပည့်တော်အဲကုတီတီတန်ရှင်းလုပ်ချင်လို့ပါရှင်ဖျားတပည့်တော်ကြောင်းတန်ရှင်းလုပ်ချင်လို့ပါဖျားဆိုပြီးတော့ရောက်လာကြတာဘာဖြစ်လို့လဲမြင်ပေးရင်ဆရာဟောတယ်တဲ့သူကန်နေနေလို့ဟောတယ်ကန်နေနေလို့ဟောတဲ့ခါကျတော့ကန်ကောင်းအောင်ဆိုပြီးတော့ဘုန်းကြီးကျောင်းမှာကုတီတီလာပြီးတော့တန်ရှင်းလုပ်တယ်ဝိယဝစာရိသူနိုင်တယ်လို့လု
Now, can be a can say a can be need a good way can say be a. The choice we jama yiga leve macao, see why you got a macao. A little poco mugo, good to yamia pew kind be a. The choice we to get diga nigo at that name be don't need a poco ridama, good to be like the kama, the chojaro, bien be ro, good to ye shay young, say chana be at the sheet or a ride, nyaibe. Can be a yen, can say yare. Can be a yen, Marele. Can say yare. Can you yen? Can say yare. Can nay yen? Can me yare. Ero, good old Kamuri, lonely, the Hapora Padari, a dreadful. Can me a lay out there? Mientre me on Loya out there? Dajon, good duty. Yam yam, ma pua mala, pua mala. Pua ma. Ero. မနေ့တော့ငါဆိုရင်ဓမ္မပူဇာတွေလည်းလူတော့ကုသိုလ်တွေမရဘူးလားရပါတယ်ဗျာအေးအဲ့ဒီတော့ကုသိုလ်ပြုပြီးတဲ့အခါကျတော့စိတ်ချမ်းသာတယ်စိတ်ချမ်းသာတော့ကိုယ်ချမ်းသာတယ်စိတ်လည်းချမ်းသာကိုယ်လည်းချမ်းသာရင်တော်တော်တန်တန်ယောဂါမဖြစ်တော့ဘူးပေါ့အေးဒါကြောင့်ဒီကနေ့တရားယီတွေဒီကမာယီတွေအဲတူတူချင်းချင်းနားလည်နိုင်တဲ့တရားလေးကိုရွှေပြီးတော့ ကျေးဇူးပြုပေးပါတယ်အဖို့ဘယ်နှမျိုးလဲ၃မျိုးတရားနာမည်ပါတယ်လေအဖို့၃မျိုးတရားတော်အေးအဲ့ဒီအဖို့၃မျိုးဆိုတာလေးကတော့မှတ်သားလို့လေလွယ်ကူပါတယ်အဲ့တော့နံပါတ်၁ကတော့ဒါနအဖို့ပါတယ်လေဒါနအဖို့နံပါတ်၂ကတော့သီလအဖို့နံပါတ်၃ကတော့ဘာဝနာအဖို့ အဖို့ဘယ်နှမျိုးလဲ။ပြောပါဦးနံပါတ်၁ကဒါနအဖို့နံပါတ်၂ကသီလအဖို့နံပါတ်၃ကဘာဝနာအဖို့ဆိုပြီးတော့၃မျိုးရှိတယ်။ဒါနအဖို့ရေသီလအဖို့ရေဘာဝနာအဖို့ရေဆိုပြီးတော့အဖို့၃မျိုးရှိတယ်။အဲ့ဒီအဖို့၃မျိုးကိုအားကိုရမယ်။အဖို့၃မျိုးကိုအားကိုရမယ်။ အဲ့တော့ဒီအဖို့၃မျိုးတွေမှာဒါနဆိုတာကတော့ဖြင့်စွန်ချေတာ၊ပေးကမ်းတာ၊လှူဒန်းတာ။ဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော်ရေးလေးကတ်တယ်။ဘုရားရှင်ကိုရောမြတ်ကြီးကိုပန်းတယ်၊လှူဒန်းတယ်။ဘုရားရှင်ကိုရောမြတ်ကြီးကိုစွန့်တော်ကတ်တယ်၊ရေတော်ကတ်တယ်၊စင်မီတော်ကတ်တယ်၊ပန်းတော်ကတ်တယ်ဆိုလို့ရှိရင်ဘာကုသိုလ်ရတယ်။ဒါနကုသိုလ်ရတယ်။အဲ့ဒါဒါနကိုအဖို့ပြုပြီးအားကိုးတ
ဒီဆောင်းလျှောက်တဲ့ပုဂ္ဂိုလ်ကိုကြွေးတယ်၊မွေးတယ်ဆိုရင်လည်းဒါနကုသိုလ်ရတယ်။ဘေကံနဲ့စွန့်ကြဲတယ်ဆိုရင်လည်းဒါနကုသိုလ်ရတယ်။အဲ့တော့ဒါနကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတဲ့တခါတကမာတွေဒီသန္တာတခွင့်ကျင်လေတဲ့အခါမှာတဲ့ဘယ်တော့မှမစင်ရဘူး။သန္တာတခွင့်ကျင်လေတဲ့အခါမှာချမ်းသာရာတိဌာနအကျိုးဆက်ပဲ။ ဒါနာတခွင့်ကျင်လေတဲ့အခါမှာချမ်းသာတာနေရတာဒီပါအာကောင်းငယ်လို့ဒါနာအာကောင်းငယ်လို့ကိုမှာကျွေးမဲ့ပုဂ္ဂိုလ်၊မွေးမဲ့ပုဂ္ဂိုလ်ဒီအစဉ်နဲ့ရှိနေတာအစဉ်ပြေးနေတာစိတ်ချမ်းသာကိုချမ်းသာမှုတွေရနေတာစီစဉ်ဥစ္စာရတနာတွေပြည့်စုံကျွယ်ဝနေတာဘာအာကောင်းငယ်လို့ဒါနာအာကောင်းငယ်လို့ဒါနာမျိုးစီအာကောင်းငယ်လို့။ဘာပဲပြောပြော ကိုယ်တက်နိုင်တဲ့ပုဂ္ဂိုလ်ကိုစွန့်ကြဲတဲ့ပေးကံနဲ့လှူတဲ့နဲ့ဆိုတာဒါနကုသိုလ်ပဲအဲဒီဌာနကုသိုလ်ကြီးအားကောင်းတဲ့အခါကျတော့ကိုယ်မှာချမ်းချမ်းသာသာနဲ့နေခွင့်ရတယ်ချမ်းချမ်းသာသာနဲ့နေခွင့်ရတာဌာနရဲ့အကျိုးဒါကြောင့်ချမ်းချမ်းသာသာနဲ့တန်တရာတခွင့်ကျင်းလေတဲ့ခါမှာချမ်းချမ်းသာသာနဲ့ချမ်းသာမှုတွေနဲ့အဖို့ပြုတ်ပြီးတော့နေခြင်းနဲ့ချမ်းသာမှုကိုပဲအဖို့
zhang bhi ro bhi lo yin chan yang ta ta ne ho ya me.
दीला कुदू का मूरी गोले लोजों सौठिया में नावा दीला अटा नहीं जो नावा दीला ने लोजो निया में नावा दीला सोरो मम्मी दीला नावा दीला नंबर एक का फरेले पानादी पादा नंबर दो का आ देना धाना नंबर दो का कामेदु मेसा सारा नंबर तीन का मुतावादा नंबर चार का तुरा मेरिया सुपीरो ऐरो आलो पनपा दीला ले नावा दीला ऐरी नावा दीला ले गुले अटनाइन जो लोन्यों सौंठिया में ऐरी नावा दीला गु लोन्यों सौंठिने पोगोरी दीला आगोरे पोगोरी दीला लोंचोंने पोगोरी दीरे तंदरा देखों चेने रे खामा जन मारे दीला आगोई जन मारे अकु ढगाईयो ढगमाईयो अदे शिष्य दे शिष्य ने सोरो ता भावे प्यो प्यो तीला ये ढकू मबाउला ए को अदा नहीं जों तीला लोन्यो ऑन साउंटिंगे जारे चीजू जाओ नहीं आउ सलो अदे शिष्य जो मा छन्यां दादा ने निगुइयारे उनारो शिमा बो नो ए ढावे मेलो ता जमाई काउने लो प्यो लो यारे अदे शिष्य दे शिष्य ने अयो मा अकु लो दुआ नहीं ला नहीं सानाई ताऊनाई ने निन्निया रहा जम्मारे रुपयों लुमिया उला ऐरी लो जन्या मामा ने निन्निया रा बदुई ए ढकोले सुई दीला ढको ऐरो तंदरा ढकों इंचेले रे खामा जन्या मामा ने अपोया चेने सुई ने दीला गुलोंयों सोंठिया में ऐरी लो दीला गुदा लोंयों सोंठिये जन्या मामा ने अपोया मा नाउ मिमिरो यासी थारे पोवागली उदोखारी ले न्ये नादोखारी ले न्ये तीरोखारी ले न्ये ने सेंटी ओ न्ये जंजे ने सुन भावना भोबिवा में भाव भोबिवा में भावना भोबिवा में अकु कवाई लोगा ये दलोगा लोग मुची में सुन ऐरो को इने मानिया में फेमा मधुआया बुसरो को अने गुटियाली मापीरो निये में न्ये जमुना न्ये जने रे को इमा को निये ने आमने या या से मने या या तेरा मटे अलीचे ने लोग में सोये बिंसे आदम लूडी ला मलूरो तेरा मटे डे अलीचे शिरे पोगोटे पो अच्छा लूडी ला मलूरो उटे छा पो मलूरो उटे या पो शिने भी बिना ने तेरा मलाई आरा ने तेरा मलाई सोये भामा बिंसे आचे में आरो वु ऐ लो तेरा गोदा अपो बिउबीरो जोजा जामे आ लोभा सुरे किलिदा अपुमीरीले मलाउनोगु डोदा सुरे पुमीरीले मलाउनोगु मोहा सुरे किलिदा पुमीरीले मलाउनोगु लोभा अपुमीरी न्यें बीरो ईचन में डोदा अपुमीरी न्यें बीरो ईचन में माना लो खोरे अपुमीरी न्यें बीरो ईचन न्यने सुइं भावना अपो आगुआ में लोभा मी न्यें बीरो ईचन न्यने सुइं पे अपो आगुआ भावना अपो आगुआ में दोदा मीरी न्यें बीरो ईचन न्यने सुइने भावना अपो आगुआ में मोहा मीरी माना मीरी किलिदा मीरी न्यें बीरो ईचन न्यने सुइने भापो आगुआ में भावना अपो आगुआ में ऐ भावना अपो गुदा आगु में सुइने नासु उदोखा ना दोखा ती दोखा लो खोरे दसे दती तंदरा मीरी कोलोंगा डाउन न्यें ई नाइने उदोखारी ले न्ये नाइने ना दोखा ती दोखारी ले न्ये नाइने अकुट उरे उटनारे ना ततीरे ती नियारा दी भावना फोगो आमको जालो भावना फोगो ना जूसा बिरो आठो इने मऊया निभान याव त्वामा निभान याव इन उबा ओमला मऊरो बु निभान याव इन ना ओमला मनारो बु निभान याव इन दीवा ओमला मदीरो बु उदोखारी मशीरो ना दोखारी ती दोखारी मशीरो सुरे नई भांगो ये मौक्यु नई मो या डे भावना फो आगुआ मे तंदरा तो कुंजे ने रे खामा उदोखा ना दोखा ती दोखा लो कोरे दोखा खदे अको ये बीरो ईजे ने सुन ईजे ने सुन फे फो आगुआ मे भावना फो तंदरा तो कुंजे ने रे खामा जन्या मामा ने जन्या मामा ने अपोया जने सुई जन्या मामा ने निजने सुई नो दीला को आगुआ में तंदरा देखों जने रे कामा जन्या दादा ने निजने सुई ठाना अपो आगुआ में ठाना अपो आगुई तंदरा मा
chantame, lila apogo agu yin tandrama, jamame, pawanapo agu ma tandrama, yin jamme, apovenemu, domu, pa horile, tana apoye, lila apoye, pawana apoye, eke, ero, apo domu shire, gelai sojibong, tana apo, apako, Tito Majau Yon Dana Apo Apako Tito Majau Yon Tila Apo Apako Tito Majau Yon Tila Apo Apako Tito Majau Yon Pawena Apo Apako Tito Majau Yon Pawena Apo Apako Tito Majau Yon Apo Dong Yu Bin Ako Pisu Makawon Apo Dong Yu Bin Ako Pisu Makawon Apo bana mule, dong mule ba, apo rile, dana apo ye, tila apo ye, pawana apo ye, dana apo guda aku yino tandra ma papsi mele, chanda me, tila apo gu aku bio ni yino tandra ma, jama me, pawana apo gu aku yin tandra ma, yin jame, eri dana tila pawana lo kore apo dong mule guda aku me su yine, Tana apo apako tido mechao yon tile mechao to. Niya ele chao siyamalu, tile chao siyamalu, do kuduri miya yi. Do adana rile piu thare, tila rile saunthein thare, tiya rile mat thare, kisa mishiu, ludain ludain ha, ti miuri jive, alono tiya mawe. Do aro chao pao, tile chao pao, do a kuduri si nira sro kaunen niya yao mawe. Nabi yao mawe. Kau ni niya yau mawe sobiyo diyan dao ma mechao pure bhaapse lo mechao thale apho si lo. Ma si lo? Apho si lo. Apho apana miyo si la. Do miyo apho di le. Thana apho ye. Tila apho ye. Hawana apho ye. Eri apho do miyo. Kwa aku si nire so yin diya male mechao pu niya male mechao pu. Erasun eri apho do miyo gada aku me suin nao so ubi nabi ti bhiri ga taong lo miyao toa naine. E ta jao tantara de kuen chen le re kama kamero iyo mero iyo along do idia ditana u na yu chinyu nire pokuri manamiya. Ubi nabi ti bhiru kore bhiru ka manamiya. Ubi nabi ti bhiru sa shire bhiru ka manamiya ga lo miyao chene suin aku ya me apho banamiyo. Dana apoye, tila apoye, pawana apoye. Eri apho dong yugu aku piro ubi, nabi, tibi, yoga bi, doka bi asasire. Bi doka manamiya ma, lumyao ya amamiya nebango, lenle miya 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 mao piu nai nya yui. Mimiru alusi dongda nire, me chanda po chanda. Neban chanda go, limyan swamya mao piu nai nya di. Bhogodu bhogomyamyapshijapasilu sanabhyuyin Abhamadina mamimaleyo mabomadantatanto abhamara tadidiyapshin Tambadita koziko ngapyesau nainyavasikong tadid